တို့ဒီနေ့မနေ့9နာရီချိန်မှာပေါ့နော်နှင်းစီပန်းအပွင့်900နဲ့အမေစုရဲ့ဒီ90ဆင်းနေပြီမွေးနေ့မှာအမေစုရဲ့ကောက်ကြောင်းပုံလေးကျွန်တော်နှင်းစီပန်းနဲ့ပုံပေါ်ပြီးတော့ကျွန်တော်တို့ဇီရိုးပျောက်ကြားတက်မှာတက်ရင်တိုင်ရင်ခွန်မြင့်ညာခံရနေပြီးတော့ကျွန်တော်တို့မေစု90ဆင်းနေပြီမွေးနေ့ကိုဂုဏ်ပြုခဲ့ပါတယ်ခင်ဗျမင်္ဂလာပါကျွန်တော်တို့မြင့်ညာခံရတိုင်ရင်ခွန်ဇီရိုးပျောက်ကြားတက်မှာတက်ရင်မှာမေဒေါ်ဆန်းစုကြည်ရဲ့98နှစ်ပြည့်မွေးနေ့မှာနှင်းစီပန်း900ဖြင့်မေစုရဲ့ပုံပေါ်ပြီးကျွန်တော်တို့ဂုဏ်ပြုအပ်ပါတယ်ခင်ဗျာဒီတော့ဆန်းစုကြည်ဆိုတာကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီနိုင်ငံရေးမိခင်ကြီးပေါ့ဗျာနော်အဲကျွန်တော်တို့တမိုင်းကြောင်းကိုပြောင်းလဲပြီးခဲ့တယ်လေမိခင်ကြီးဖြစ်တဲ့နောက်ဘဝရဲ့ဒီကိုလည်းသတိပြီးတော့ပေါ့နော်ဘာမှမျှော်လင့်ချက်မရှိဘဲနဲ့တိုင်းပြည်အတွက်ကျွန်တော်တို့အလုပ်လုပ်ပေးနေတဲ့မိခင်ကြီးဖြစ်တဲ့အတွက်ကျွန်တော်ဂုဏ်ပြုရခြင်းဖြစ်ပါတယ်မနေ့တော့တော့ဒီလိုပဲအဲ့ဒီ89လေးမြောက်ဘူးနေ့တော့လည်းကျွန်တော်ရဲဘော်တွေအားလုံးကိုအဲ့တော့ဖုံးပေပေါ့နော်သူတို့သုံးတဲ့ဖုံးပေကိုထည့်ပြရမယ်ဒီနှစ်တော့ဖုံးပေမပေးတော့ဘူးလို့ဖုံးရှိတဲ့လူရောမရှိတဲ့လူရောရှိဖြစ်တဲ့သူအမေရဲ့မုန်းကြီးအမှတ်တရအဖြစ်ပေါ့ကျွန်တော်ကပေါ့တာဝန်ခံတယောက်အနေနဲ့အဲကျွန်တော်ရဲဘော်တွေရဲမဘိုးတယောက်ကို9000ကျပ်စီပေးမယ်အဲ့အမေရဲ့မုန်းကြီးအမှတ်တရအမေလို့ကြိုက်တာသုံးခွင့်ရှိတယ်ဆိုပြီးတော့အဲ့လိုပဲကလေးတွေကိုပေးလိုက်တာပါဒီ98နှစ်မြောက်ပေါ့နော်ကြာရောက်တဲ့အမေတော်ဆန်းစုကြည်မွေးနေ့စူတောင်းစကားတွေပေါ့နော်ပြီးလို့ရှိရင်အမေနဲ့အတူအတရားမှဖန်းစည်းခံရတဲ့ဒီအချင်းကြနေတဲ့အမျိုးသမီးတွေကိုလည်းလေးစားဂုဏ်ပြုတဲ့အစီအစဉ်တွေပေါ့ပြီးရင်အမေတော်ဆန်းစုနဲ့တကွအချင်းကြခံရတဲ့အမျိုးသမီးတွေရဲ့ပြီးတော့ຫນွေဦးတော်လန်ရင်းမှာပေါ့နော်အဖက်ဖက်ကနေပေါ့ကြာရတာဝင်ရရတာဝင်ကိုထမ်းဆောင်နေကြတဲ့အမျိုးသမီးတွေကိုဂုဏ်ပြုသောအဖြစ်ပေါ့ကျွန်တော်တို့ကြောက်စဲခိုင်အမတ်နှစ်တက်ရင်ရဲ့ဟိုရဲဘော်ရင်ငိမောကြောက်စဲကိုတိုင်ရေးထားတဲ့ကြပြားလေးတစ်ပုဒ်ကိုလည်းကျွန်တော်တို့ရေတီဆိုဖတ်ပြထားတဲ့အစီအစဉ်လေးလည်းပါပါတယ်အမေတားလို့ဟာဒေါ်လာရေးကိုတေးလို့ဆိုနေပေမဲ့တချို့လေးတွေတော့သွေးမြေကြပါဘူးအမေရေလောကပါလာနမင်းလဲလက်အထိုးခံထားရတယ်ချင်ပါတယ်ဗျာတော်တဲ့ကတားတို့တွေကိုအချက်လေးတောင်လက်မကြည့်ဘူးအဲ့ဒီညကလေလီလေးချမ်းဘိုးရင်ကိုတော့အမေသားတို့နေတဲ့တဲကိုလေပြိုရချားတယ်အမေလေအရင်ကခိုးဘက်ပေါင်ပေါင်တွေသာစားခဲ့တဲ့လူငယ်တွေဟာအခုတော့တောရွက်တောင်ရွက်ကိုသာဆင်းလုစားနေရတယ်သမင်းတလုံးစားရဖို့ကိုလည်းကျင်းကရုတ်တွေသာအသက်လူကပြေးလို့စားနေရတယ်နိုင်ငံရေးဆိုတော့ဘာမှမသိတဲ့လူငယ်တွေဟာနိုင်ငံရေးကိုတော့ခဏခဏဗိုက်စားမိတာအမှန်ပဲအမေဒီအမျိုးသမီးဆိုတာကအပန်းပန်ယုံအလှပြင်တတ်ယုံမဟုတ်ဖဲနဲ့ပေါ့နော်ဒီစစ်ဖက်နှက်ကိုတွန်းလှန်ခြင်းနဲ့စိတ်ဒီစစ်ခွေးမိစားတွေကိုအမြင့်ပြတိုက်ထုတ်ခြင်းနဲ့စိတ်ဒါမျိုးတွေရှိတယ်ဆိုတော့အเจ้าတွေလည်းကျွန်တော်သတင်းစကားတွေပါတဲ့အစီအစဉ်တွေလည်းပါပါတယ်ဗျ